မန္တလေးဒေသကြီးပြင်ဦးလေမျိုးစီကားကြေးဝါကမြေတွေကိုတက်တော့ပိုင်မြေဆိုပြီးတော့လက်စီလုတ်ကင်နေတဲ့သူတွေကိုချမပေးဘဲနဲ့လုပ်ငန်းစဉ်တူးကိုချပေးလိုက်တာကြောင့်ဒေသခံတွေကမကြင်မနဲ့ဖြစ်နေကြပါတယ်။အောင်နိုင်ကသတင်းပေးပို့ထားလာပါ။ပြင်ဦးလေမျိုးနဲ့အောင်ချမ်းသာဥစုစီကားကြေးဝါကလက်ရှိထုံရွက်ဆိုင်ပြိုးနေကြတဲ့ဒေသခံတောင်သူတွေဟာလွန်ခဲ့တဲ့9နှစ်ကလေးက18ရေကကိုပုဂ္ဂလိကသစ်တော်ဆိုင်ကင်းတည်ထောင်ခွင့်ပြုရန်လျှောက်ထားခဲ့ကြတော့လဲပြေချခံခဲ့ရပါတယ်။2016မေလ24ရက်နေ့ကတခြားလုပ်ငန်းရှင်တွေကိုတက်မာခွင့်တည်ထောင်ခွင့်ပြုလိုက်တဲ့အတွက်မကြေမနက်ဖြစ်နေကြတာပါ။ခရိုင်ယုံမြို့နယ်ယုံအစင်စင်ပေါ့ဗျာ။တိုင်းယုံနေပြည်တော်ထိကျွန်တော်တို့လျှောက်ထားတယ်ဗျာ။အဲလျှောက်ထားတဲ့ဟာကိုကျွန်တော်တို့မချပေးဘဲနဲ့လူမျိုးသားတယောက်ကိုချပေးတယ်သူတို့က။အဲသူတို့ချပေးတဲ့အချိန်ကျွန်တော်တို့ကတော့မကြေနပ်ဘူး။ကျွန်တော်တို့ကဘာကြောင့်မချလဲဆိုတာအဖြေကိုလည်းသိကျင်တယ်ကျွန်တော်တို့ကပြည်သူမျိုးနယ်စကန်းကြီးချိုးပိုင်းအကွက်မှတ်6အတွင်းက18ဧကလောက်ကိုပြည်အောင်စုဝင်ကြီးတတော်ရဝင်ကြီးမျိုးနယ်ခရိုင်တိုင်းတတော်ဥတီဌာနတွေထံတတော်စကန်းတီတော်ခွင့်ပြုရန်တင်ပြလျှောက်ထားခဲ့တော်လဲညွှန်ကြားချက်တစုံတရာမရရှိခဲ့ဘူးလို့ပြောပါတယ်ဘွားပင်နေဗျာမဲစီလီပင်နေဗျာအဲ့တော့ကျွန်တော်တို့ဒီတတော်ကြာကျွန်တော်လည်းလျှောက်တာပဲအချိန်ကြီးဒီကလေး9နှစ်6နှစ်ကြာရင်ပေါ့နော်ကျွန်တော်တို့ကြာချမပေးဘူးညဒီမှာတရုတ်ဥကျော်လာကောဥလီတင်ကိုကျွန်တော်ချပေးတယ်ဗျာဆိုင်ဆိုင်အဲ့တော့ကျွန်တော်လည်းကျွန်တော်မြေကိုကျွန်တော်ပြန်လူစင်းတယ်ဗျာဒီကိစ္စနဲ့ပတ်သက်လို့မန္တလေးတိုင်းပြည်ဦးလင်ခရိုင်တတော်ဥတီဌာနကိုတွားရောက်မေးမြန်းခဲ့ပါတယ်9နှစ်10နှစ်အပိုင်းခြားတော့တွေချခဲ့တယ်ဟာတွေလည်းပြန်ကောင်းဖြစ်လိမ့်မယ်ကျွန်တော်သိပါတယ်အကိစ္စတွေပဲပြစ်ဖို့များတယ်ဟောဘယ်သူကျူးတယ်မကျူးတာကျွန်တော်မပြောလို့ဒါပေမဲ့အဲ့ဒါတွေနဲ့ကိစ္စတွေနဲ့ပတ်သက်လာရင်တချို့အရာတွေတော့ကျွန်တော်ထောက်ပါလိရှားအောင်ပါလိကျွန်တော်ပဲလက်တံပဲပြောနိုင်မလဲအခုကျွန်တော်ရတော့မှမကြသေးဘူးအခုလေးပိုင်းတွင်ချတဲ့ဟာတွေလည်းမဟုတ်ဘူးလက်ရှိလုပ်ကိုင်းနေတဲ့ဒေသခံတောင်သူတွေဟာတခြားလုပ်ငန်းရှင်တွေကိုချပေးလိုက်တဲ့အတွက်မင်းတိုင်းဒေသကြီးဒေသဥက္ကဋ္ဌနာညွှန်ကြားရေးမှူးချုပ်ပဝန်းကျင်ထိန်းသိမ်းရေးနှင့်ဒေသရေးအဝန်ကြီးဌာနပြည်ထောင်စုဝန်ကြီးပဝန်းကျင်ထိန်းသိမ်းရေးနှင့်ဒေသရေးအဝန်ကြီးဌာနတွေကိုကန့်ကွက်စွာတင်ထားပါတယ်ကျွန်တော်အောင်နိုင်ပါခင်ဗျာ